Hello, Minglava. Petrono Gababama. Mayonesia, Pipia, Dre, Tuche, Sampia, Pipia, Dre, Pina, Lone, Vare. Eddie Pipia, Dre, Tama, the cook, Bound, Pipia, Pipia, Jungle, Jeron, Digane, Dinset, Dwama, Pipare. Eddie Pipia, Gado, Africa, Ma, Pichada, Lay in the Zia Jung Pipare. Eddie Laya, Corona, and Gayet, Muro Pite, Pisha, Sam Yogan, Yudo, Bandu, Dan, Sure, Yunga, Lego, Dwama, Picha, Dwada, Pipare. လေရင်ပြတ်ကြတဲ့အချိန်ကတော့လေရင်ကွင်းကိုဆင်းခါနေတဲ့အချိန်မှာလေရင်ဟာပြတ်ကြသွားတာဖြစ်ပါတယ်။အဲ့ဒီတော့လေရင်ပေါ်မှာပါလာတဲ့လူအယောက် 20 အဲ့ဒီချိန်မှာလူတွေဟာဘာကြောင့်လေရင်ပြတ်ကြတာလဲဆိုတာကိုဘသူမှနားမလည်နိုင်အောင်ဖြင်းနေခဲ့ပါတယ်။ဘာကြောင့်နားမလည်တာလဲဆိုတာကတော့အကြောင်းရှိပါတယ်။အဲ့ဒီလေရင်ကခေတ်ပေါ်အမျိုးအစားဖြစ်ပါတယ်။ပြီးတော့ဘာချုံရင်ချက်ဘာအနာဆောင်မှမရှိတဲ့လေရင်ပဲဖြစ်ပါတယ်။လေရင်ပြတ်ကြတဲ့အချိန်မှာလဲမိုးလေဝသဟာကောင်းမွန်ပါတယ်။လေရင်မှုနှစ်ဦးစလုံးကလည်းအတွေ့အကြုံရှိတဲ့လေရင်မှုတ
တဒနာရှိနေတဲ့နေရာတစ်ခုမှမတွေ့ခဲ့ပါဘူးချွင်ရင်နေတဲ့နေရာလည်းတွေ့ခဲ့ပါဘူးဆိုတော့ဒီလင်းရင်ဟာပြက်ကျက်စရာအကြောင်းလုံးဝမရှိတဲ့လင်းရင်ပဲဖြစ်ပါတယ်ဒီတော့စုံစမ်းစစ်ဆေးတဲ့သူတွေဟာလင်းရင်ပြက်ကျတဲ့အကြောင်းကိုဘလို့ရှာရှာမတွေ့နိုင်ဖြစ်နေခဲ့ပါတယ်လင်းရင်ဘာကြောင့်ပြက်ကျရတာလဲဆိုတော့မိကုံးဟာသူတို့အတွက်စိတ်ခုံမှုတစ်ခုလိုဖြစ်နေခဲ့ပါတယ်မရှိတို့ရောဘလို့ထင်ပါတယ်လေရင်ဘာကြောက်ပြက်ကြရတာပါလဲဘလို့အကြောင်းညာကလေရင်ပြက်ကြစေခဲ့တာပါလဲအဲ့ဒီအချိန်မှာစည်းရုံမှာအသက်ရှင်ကျန်ခဲ့တဲ့သူပြန်တတိရလာတဲ့အချိန်မှာသူပြန်ပြောပြတာကိုနားထောင်ပြီးတော့အကုန်လုံးဟာအာအာသိခဲ့ရပါတယ်သူပြန်ပြောပြတာကတော့လေရင်ဘောမှာပါလာတဲ့ခရီးသည်တွေထဲကနေပြီးတော့လူတအူးဟာမိကြပတ်တကောင်ကိုအေးထဲမှာခိုးတယ်လာပါတယ်။အရင်သည်တွေရဲ့အေးတွေကိုတော့လေရင်ရဲ့နောက်ဘက်ပိုင်းမှာထားပြီးတော့စီထားပါတယ်။ဒီတော့လေရင်ဆင်းခါနီးချိန်မှာတော့အဲ့ဒီမိကြောင်ဟာအေးထဲကနေပြီးတော့လော့ထွက်လာပါတယ်။မိကြောင်လော့ထွက်လာတဲ့ချိန်မှာတော့လေရင်မဲဟာခရီးဆောင်အေးတွေထားတဲ့အခန်းထဲကိုရောက်နေပါတယ်။ဒီတော့လေရင်မဲကမိချောင်းကိုမြင်သွားပါတယ်လေရင်မဲမိချောင်းကိုမြင်သွားတဲ့အချိန်မှာလေရင်မဲဟာထိတ်လန့်ပြီးတော့အဲ့ဒီအချောင်းကိုလေရင်မောင်သမားကိုပြောရအတွက်လေရင်မောင်ခန်းကိုပြေးသွားခဲ့ပါတယ်လေရင်မဲပြေးသွားတော့ကိုမြင်တဲ့ဤသည်တွေဟာထိတ်လန့်တကြဖြစ်ပြီးတော့ကြောက်ကြည့်နေခဲ့ပါတယ်ချိန်တည်းမှာပဲလေရင်မဲပြေးသွားတဲ့အချိန်မှာမိချောင်းပေါင်းလေးဟာလေရင်မဲနောက်ကနေပြီးတော့လိုက်လာပါတယ်အဲ့ဒီအချိန်မှာချက်ချင်းဆိုသလိုပဲလူတွေဟာမိချောင်းပေါက်နောက်ကလိုက်လာတော့ကိုမြင်တဲ့အချိန်မှာတော့ထိတ်လန့်တကြားဖြစ်ပြီးတော့လေရင်မဲပြေးတဲ့နောက်ကိုတင်းလိုက်သွားခဲ့ပါတယ်။အဲ့ဒီတော့လေရင်ပေါ်မှာလိုက်ပါလာတဲ့သူတွေအကုန်လုံးဟာလေရင်မဲပြေးတဲ့နောက်ကိုပြေးလိုက်သွားခဲ့ပါတယ်။ဒီတော့လေရင်ဟာလေပေါ်မှာဟန်ချက်ညီညီပြန်မရတဲ့ရင်မျိုးပဲဖြစ်ပါတယ်။ဒီတော့လူတွေအကုန်လုံးလေရင်မောင်းခန်းစီကိုပြေးသွားတဲ့အချိန်မှာတော့လေရင်ဟာဟန်ချက်မညီဖြစ်သွားပါတယ်။လူတွေအကုန်လုံးခေါင်းခန်းမှာတင်းနေတဲ့အတွက်လေရင်ဟာခေါင်းပိုင်းဟာအရန်လေးလာပြီးတော့မြေပြင်ကိုခေါင်းငိုက်စိတ်ချသွားခဲ့ပါတယ်။ဒီတော့လေရင်မှုဟာခရီးသည်တွေကိုအော်ဟစ်တတိပေးခဲ့ပါတယ်။ဒါပေမဲ့လေရင်မှုပြောတဲ့အချိန်ဟာအရန်ကိုနှောက်ချနေပြီပဲဖြစ်ပါတယ်။လေရင်ဟာခေါင်းငိုက်စိတ်ချနေပြီဖြစ်တဲ့အတွက်လူတွေဟာနောက်ပိုင်းကိုပြန်သွားလို့မရတော့ပဲလေရင်ခေါင်းခန်းမှာပဲတင်းနေကြပါတယ်။ဒီတော့လေရင်ဟာဟန်ချက်ညီအောင်ပြန်မထိန်နိုင်တဲ့အတွက်ကောင်းပိုင်းဟာမြေပြင်နဲ့နီးတဲ့ထက်နီးလာပါတယ်။နောက်ဆုံးမှာတော့အဲ့ဒီလေရင်ဟာမြေပြင်နဲ့ဆောက်မိပြီးတော့ပျက်စီးသွားခဲ့ရပါတယ်။ဒီတော့လေရင်ပေါ်မှာပါလာတဲ့လူတွေအကုန်လုံးဟာချက်ချင်းသေဆုံးသွားခဲ့ပါတယ်။ဒါပေမဲ့လည်းမိချောင်းကမသေခဲ့ပါဘူး။ဘာဖြစ်လို့မိချောင်းမသေတာလဲဆိုတော့လေရင်ပြက်ကျတဲ့အချိန်မှာအဲ့ဒီမိချောင်းဟာလေရင်နောက်ခံမှာကြာနေတဲ့အတွက်ဖြစ်ပါတယ်။ဒီတော့မိချောင်းဟာလေရင်ပြက်ကျတဲ့အချိန်မှာလေရင်ထက်ကနေထွက်ပြေးသွားပါတယ်။အနည်းမှရှိနေတဲ့ချုပ်ဘိုးတွေထဲကိုပြေးဝင်သွားပါတယ်။ဒါပေမဲ့မိချောင်းဟာကံမကောင်းခဲ့ပါဘူး။မြို့ခံလူတွေတွေးပြီးတော့မိချောင်းကိုဒေါမနဲ့ခုတ်တန်းလိုက်ပါတယ်။ဒီတော့ဒီဖြစ်ပျက်ဟာမိချောင်းပေါ်လေးတကောင်ကြောင့်လင်းရင်ပြက်ကျသွားတာပဲဖြစ်ပါတယ်။ဆိုတော့အဲ့ဒီဖြစ်ပျက်ဟာရည်စရာလည်းကောင်းတယ်လို့စိတ်မကောင်းစရာလည်းဖြစ်မိပါတယ်။
A gulu mi se win za zia chong yari, bhutu da yazia chong yari, sim bia, not her chin as soon, you know. You like knowledge channel, subscribe lo tabu, also for that. Dichanagani a pass in video rate and pain it up, chita chow. Vinaga, Nudikalon Legolan, they talk as it for that. Jesu to Dishiva, yeah.